hello chip bor lu alo mingla ba ka mya da na jun lu na la ba da jun lu di 16 yen ni ma jun lu 23 yen ni thi bo no da bet sa ma piao saru patia phe ti bo no okay di da bet sa ma piao saru patia so yin da chip bor lu tui ye thai ma bae da jun lu ta la ne tong bet myaw ti ti phet bae bo no okay she bet ne so yin da jun lu na la ti ti phet thwae bo no long wa ko ma ma piao de ပတိဖြစ်တယ်ဗောနော်โอเคကျွန်တော်တို့ဒီအရင်တဘက်ကတလားနဲ့နှစ်ပတ်မြောက်တူအောင်လောကျွန်တော်တို့ဒီပေါ့လေအာ3 6ဆိုပြီးတော့ပတိอ่ะဒါကျွန်တော်တို့ထွက်လိုက်တာမှာပပဆက်ဆက်ကိုထွက်ထက်ဗောနော်မပြောက်လဲပြင် ఓ ကေဒီဘက်မှာလည်းဒါကျွန်တော်တို့ပပဆက်ဆက်ကိုတွတ်တာကျွန်တော်တို့ခဏငါလောဝညိန်ပြီးတော့ကိုကောင်းနေတာဗောနော် ఓ ကေဆိုတော့ကျွန်တော်တို့ဒီတဘက်ဆာကက်ကလေးကိုမတွားခင်ကျွန်တော်ဒီပေါ့လေအာတဘက်ဆာတီးတန်လေးဗောနော် အော်ဒီជាအစပယ်ရဲ့တန်တဲ့လီလာရင်းတဲ့ချစ်ပေါ်တွေရဒီကျွန်တော်ရဲ့ဘာဘာဖုန်းနက်ဝက်ကိုပြီးရင်ကျွန်တော်ချလိုက်မယ်နော်။ Okay ကျွန်တော်ဒီတပတ်စာကဘာလေးပေးထားတယ်ဆိုလို့ရှိရင်ကျွန်တော်တစ်ချက်ပြရမယ်နော်။ဒါအရင်တပတ်ကကျွန်တော်ပေးတယ်ပုံစံလေးပေါ့နော်။ဒါကျွန်တော်တို့ဟူမကြွားဆိုရင်ဒါကျွန်တော်တို့အလေးပဲသိ့မယ်။ထောက်နေတယ်ဒါကျွန်တော်ဒီတင်ပွဲလေးရွေးပေးထားတယ်နော်။တပတ်စာမပြောက်အခွေဆိုရင်လည်းဒါကျွန်တော်ထွက်လိုက်တယ်မှာပပတ်ဆက်ကိုထွက်တယ်ပေါ့နော်။ Okay break ဆိုရင်လည်းဒါကျွန်တော်တို့ပပတ်ဆက်ကိုမှထွက်သွားတယ်ပေါ့နော်။ကျွန်တော်အဲ့လိုပုံစံလေး ပြပါလေအဲ့ဒီကနေ့အအောင်သွားတဲ့အအောင်သွားပြီးရင်ကျွန်တော်နောက်ထပ်ပေါ့နော်ဒီဇာတို့ဘက်ကြီးထက်ပြီးတော့ထုတ်တယ်ဆိုတော့လေဒါချစ်ပေါ်တို့ online ပုံမှာဒါကျွန်တော်အမြဲတမ်းဒီမျက်နှာလေပေါ့နော်ဟိုပြောပြောပြပါလေပေါ့နော်โอเคဆိုတော့ကျွန်တော်တို့ဒီဘက်မှာနည်းနည်းလေးပေါ့နော်ဒီကစားတာတိတ်ပြီးတော့အဆင်ပြေတဲ့သူတွေပေါ့နော်ဟိုလာခဲ့ပါကျွန်တော်လောက်ပြပါမယ်ပေါ့နော်โอเคဆိုတော့လူကြီးကန်တဲ့ချစ်လေးရတော့ထောက်ကန်တိုင်းရှိပါမယ်ပေါ့နော် โอเคဒီဘက okay, ်စာဒါကျ aya, u, ko, se, ွန်တေ bo, a, ာ le, ne, ်တ okay, uh ိ le, ne, ု့လ in, ာခြင် ma, းရဲ o, a, ့ချစ်ပု uh, ံတွေရာကျွန်တော်ရဲ့ဖပါဖုန်းနံပါတ်ကျွန်တော်တို့0926598389ကျွန်တော်ဒါဗောเนาะအဲတနေ့နေ့ညနေ့လဲဆက်နေထိုးထီးပြရပါမယ်ဗောเนาะโอเคလေဟောင်းတွေကိုလူ widetilde တွေဟောဒါကျွန်တော်တို့ဒီတနေ့နေ့လဲဆက်နေထိုးထီးဆိုလို့ရှိရင်ကျွန်တော်လောကကုန်မှာလက်မခံတော့เนาะဒါကျွန်တော်တို့ချစ်ပုံလို့အဲတည့်တဲ့အချိန်မှာပဲเนาะ ဆိုတော့ကျွန်တော်တို့ဒီပက်မှာကန်ဆက်တဲ့ပေါ့နော်လာတဲ့ချစ်ပေါ်ရီလာကျွန်တော်ကန်အရမ်းဆက်ပါတယ်အဲ့ဒါဆိုတော့ဆော့ဆော့လေးလာခဲ့စေချင်ပါတယ်ပေါ့နော်โอเคဆိုတော့ကျွန်တော်တို့ဒီပက်စား free ခဏကိုတွားလိုက်မယ်နော်โอเคသူ့ရဲ့ဖော်မြူလာကကျွန်တော်တို့ဒီလိုလေးဆီမယ်ဗျ3 2နှလုံးပေါင်းခြင်းပါဝါရိုက်မယ်ပေါ့နော် sorry 4ကိုပြောရနော်4နှလုံးပေါင်း3 3ရဲ့ပါဝါက ship ပေ okay, ါ okay, parts, okay, parts, okay, nah, ့เนาะโอเคအဲဒီ ship ဘက်ဒီကကျွန်တော်တို့ဒီ၅ရဲ့အပြင်မှာထွက်လာဆိုတော့ ship ဘက်ဒီရဲ့မပြောက်တဲ့အပြင်ကိုတစ်လုံးနှလုံးသုံးလုံးလေးလုံးတောင်မှထွက်သွားတယ်เนาะโอเคဒီမှာလေးကျွန်တော်တို့ကလေးညနှလုံးပေါင်းရင်ပါဝါကတစ်ပေါ့เนาะโอเคလေးညပေါင်း၆ချောင်းရဲ့ပါဝါကတစ်โอเคအဲဒီတစ်ဘက်ဒီကကျွန်တော်တို့ဒီ၅ရဲ့အပြင်မှာထွက်လာဆိုတော့ဒါကျွန်တော်တို့ထွက်တစ်အပြင်ကိုတစ်ကြိမ်နှစ်ကြိမ်တောင်မှပြေးခဲ့ရေเนาะโอเคဒီမှာလေးကျွန်တော်တို့က၆ညနှလုံးပေါင်းရင် တော့တုံးရေ sorry 6လုံးမဟုတ်ရှိ7ပါဝါက3နော် okay အဲ့ဒီ3ပဲဒီကကျွန်တော်တို့ဒီ9ရက်အပြင်မှာထပ်သလားဆိုတော့ okay မပြောက်တဲ့ပြင်ကျွန်တော်တို့ဘယ်နှလုံးထပ်သွားလဲဆိုတော့တစ်လုံးနှစ်လုံးတော့မှာထပ်သွားနေပေါ့နော် okay အဲ့ဒီ땐ဆက်ပြီးမြေဟေးဆိုလို့ရှိရင်ဒီမှာကျွန်တော်တို့က3 1နှလုံးပေါင်းရေး4ရေပါဝါက9 okay ကျွန်တော်တို့ Ericopatra ကျွန်တော်တို့ဒီပေါ့လေ2024ခုနှစ်တချို့2လပိုင်း19မှာ23ရက်ကိုတီချောက်လာမဲ့ပတ်တီဖြစ်တယ်ပေါ့နော်โอเคဆိုတော့ကျွန်တော်တို့ဒီဒုတိယတစ် సై ကိုတွားလိုက်မယ်ပြဒုတိယတစ် సై ကကျွန်တော်တို့ဒီကြည့်ပါမယ်60နှလုံးပေါင်းချင်းပါอยู่มาဖြစ်ပါတယ်60ပေါင်းချင်း3 3ရဲ့ပါဝါက6โอเคအဲ့ဒီ6ပတ်တီကကျွန်တော်တို့ဒီ၅ရက်အတွင်းမှာထပ်သလားဆိုတော့ထွက်တဲ့အပြင်ကို ကျွန်တော်တို့တလုံးနှလုံး၃လုံး၄လုံးတော့မှာပေးခဲ့နော်။ Okay ဒီမှာလေကျွန်တော်တို့က၅နှစ်နှလုံးပေါင်းချင်းဒါကျွန်တော်တို့ပေါ့တော့နော်။2 Okay ၅ခွန် Sorry 2၅နှလုံးပေါင်းချင်းခွန်ခွင့်ရပါသွားက2ပေါ့နော်။ Okay အဲဒီ2ပတ်တီကကျွန်တော်တို့ဒီတရဲ့2ရဲ့3ရဲ့4ရဲ့5ရဲ့အတွင်းမှာဗနလုံးပေးခဲ့ရဲဆိုတော့တလုံးနှလုံး၃လုံးတော့မှာပေးခဲ့ရဲပေါ့နော်။ Okay ဒီမှာလေကျွန်တော်တို့က၃ရရှစ်နှလုံးပေါင်းချင်းဒါကျွန်တော်ရှစ်ရှစ်ရဲ့ပါဝါက၃ okay အဲ့ဒီ၃ဘက်တီကကျွန်တော်တို့ဒီ၅ရက်အတွက်မပေးရလားဆိုတော့ကျွန်တော်တို့ပေးရပြင်ကိုတစ်လုံးနှလုံးတော့မှာပေးရနော် okay အဲ့ဒါနဲ့ဆက်ပြီးမ okay, ြှေးဆိုလ so, ို့ရှိရင်၄0နှလုံးပေါင်းရ3တည့်ရဲ့ပါဝါက6 okay အဲ့ဒီ6ဘက်တီကကျွန်တော်တို့19မှ23ကိုတော်တော်လေးကိုမှကောင်းနေဖော်မြူလာဘက်တီရဲ့ဖြစ်ပါတယ်ချစ်ဗိုလ်နော်ဆိုတော့ကျွန်တော်တို့ကျွန်တော်ရဲ့ချစ်ဗိုလ်တွေကို गण န်ပြီးရတဲ့အခါမှာကျွန်တော် వే တော့မှာ ဟုတ်ပြပြန်တို့ပြပေါ့နော် free ဆိုရင်မယ်လို့ကျွန်တော်တေးတေးတက်လीပြီးရစွာကဒါကျွန်တော်အမြဲတမ်းအပင်းနေချစ်ပေါ်တွေကတည်ပြီးသားပေါ့လीနော် okay ပါနောက်ဆုံးတစ် side ကကျွန်တော်ဒီ release ရစီမယ်ဗျာ6 0နှလုံးပောင်းချင်းပေါအောင်မှာဖြစ်ပါတယ်6 0ပောင်း6ရဲ့ power က8ပေါ့နော် okay အဲ့ဒီ tip belt ဒီကကျွန်တော်ဒီတရဲ့2ရဲ့3ရဲ့4ရဲ့5ရဲ့အထွေမှာပြောက်ကြလာဆိုတော့မပြောက်တဲ့ပြင်ကိုကျွန်တော်တို့တစ်ချိတ်နှစ်ချိတ်သုံးချိတ်လေးချိတ်တောင်းမှာ ဆွ no. okay, ဲခ okay, ဲ့တယ်နော်โอเคဒီမှာလေကျွန်တော်တို့က6ကိုနှလုံးပေါင်းကြီးပေါอยูมาဖြစ်ပါတယ်6ပေါိုင်းက9ရဲ့ပါဝါက3ညပါနော်โอเคအဲ့ဒီ3ညဖက်တ <salts mosquitoes> okay, okay, ီကကျွန်တော်တို့ဒီ1ရက်2ရက်3ရက်4ရက်5ရက်တွေမှာပျောက်ကြလာဆိုတော့မပျောက်တဲ့ကြိယုံကျွန်တော်တို့ဘဏ္ဍလုံးထွက်ခဲ့တယ်ဆိုတော့တစ်လုံးနှလုံးသုံးလုံးတော့မှာထွက်ခဲ့တယ်ဗောနော်โอเคဒီမှာလေကျွန်တော်တို့က3ညနှလုံးပေါင်းကြီး3 3ရက်ပါဝါက6โอเคအဲ့ဒီ6ဖက်တီကကျွန်တော်တို့ဒီ9ရက်တွေမှာပျောက်ကြလာဆိုတော့မပျောက်တဲ့ကြိယုံကျွန်တော်တို့တစ်ကြိမ်နှစ်ကြိမ်တော့မှာဆွဲခဲ့တယ်ဗောနော် ဆိုတော့အရင်ဒီဘက်ကဒီမှာကျွန်တော်တို့ပေါ့နော်ဒလာဒလာနဲ့နှစ်ပတ်မြောက်က36ဘတ်တိပေါ့နော်36ဘတ်တိကမပြောက်တဲ့ပြင်ဟိုမှာတော်တော်လေးဥမှာအပေးချန်ွားတယ်ပေါ့နော်โอเคအဲ့ဒိစပေးမင့်ဟေးဆိုရင်40၄လုံးပေါင်းရေးတီးရေပါဝါက6โอเคအဲ့ဒီ6ဘတ်တိကကျွန်တော်တို့ဒီ2လားဘိုင်း16မှာ23ထီကိုတော်တော်လေးမှာလားတယ်ပေါ့နော်ဒီမှာကျွန်တော်တို့ဒါ try ချင်းနေဆိုရင်6 6နော်၄လုံးပေါင်းတူနေတယ်အဲ့ဒီ69 try ပြီးတော့စာလို့ရပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ ລະຫຼາຍ59မှာ23ອທີကိုຈະເນາະໂກເນ6ບັດດີເບຄິດດີບໍ່ຄິດບໍ່ລະເນາະໂອເຄອາຕັບສາຕີແດລາຍີໃນຄິດບໍ່ດີຫະສະເປຊແຕ່ນແນລະກີ້ပါດີນີ້ມາဟိုຈະເນາະຕຄູບ ્યો ບໍ່ເນາະບາບ ્યો ຈິນແດສຸໂລຊິຍຈົນຕັບສາຕີແດລາໃນຄິດບໍ່ດີຍາເນາະຫນີໄດຄາເນາະຈົນກ້ອງມາໂປມາຜິດໄປເນາະອະດີກາເນາະຈົນບາເລຊໍໂຈເນາະວ່າດີອຽມຍາມຍາບູຈົນວ່າ ရှင်းရှူရပါတော့နော်โอเคဆိုတော့နှိတက်ကတော့ကျွန်တော်အရင်ကောက်မှပဲပုံမှန်ဖြစ်ပါတယ်ဆိုတော့ဒီဘက်စာကတ်ဒီကိုကျွန်တော်ပက်ပက်ဆက်ဆက်တည်တည်ချာလီစီစီပြီးတော့ထုတ်တဲ့စရွေးရအောင်လို့အာကျွန်တော်ရေးပေးပုံပေးနည်းချက်ပေါ်လို့နဲ့က ਾਇ င်ရည်ဆိုရင်တော့ဝေကန်းချူဆိုပါတယ်ပေါ့နော်โอเคပါကျွန်တော်ပြောတဲ့အတိုင်းလုံမယ်ကျွန်တော်ပြောတဲ့အတိုင်းကစားမယ်ကျွန်တော်စီစီတဲ့အတိုင်းလုံမယ်ဆိုတဲ့ချက်ပေါ်ဒီပဲလာခဲ့ပါနော်ကျွန်တော်ကတော့အမြင်မြင်များရအောင်မယ်ကျွန်တော်ကတော့လမ်းညုံပါ နော်အရင်တိတိမီရအောင်ပဲကျွန်တော်ကလမ်းညွန်မှာဘာလဲဆိုတော့ကျွန်တော်ကိုတိုင်ကွာအနိုင်လို့ကျွန်တော်လုပ်နေတာအဲ့ရဆိုတော့ကျွန်တော်ရေဟိုကျွန်တော်ချမက်တဲ့လမ်းစင်းပေါ့နော်လမ်းစင်းတိုင်းလိုက်ပြီးတော့ကစားမဲ့ဆိုတဲ့ချစ်ပေါ်တွေပဲလာခဲ့ပါအ धिक ကကဒါကျွန်တော်တို့ကစားတဲ့ဆိုတော့ကတူရိကစားဆိုတော့ကလူတိုင်းကမျက်ဖုပဲကစားတာကျွန်တော်လည်းမျက်ချင်လို့ကစားတာပဲဆိုတော့တိတိချာပြောပါမယ်နေ့တိုင်းကကျွန်တော်ကောင်းပါပဲပို့ပါမယ် အဓိကကျွန်တော်ကဘာတွေထွက်လဲဆိုရင်တပတ်စာကက်တွေကိုပက်ပက်ဆက်ဆက်အောင်လို့ကျွန်တော်ထုတ်ပေးပါမယ်။เนาะအဲ့ဒါလေးပြောတာပါ။เนาะโอเคအရင်တစ်ရက်ကလာတဲ့ချစ်ဘော်တွေကကျွန်တော်လည်းကန်ရံဆက်ပါလေစောစောလေးလာခဲ့ပါတော့เนาะလူ widetilde တွေလည်းဝေကန်ဂျူဆိုပါရယ်။ဥမာဆိုရင်ကျွန်တော်တို့ကဒီလူ widetilde တွေထဲမှာပါ350ရှုံးလို့ရှိရင်ဒီဘက်ကိုကျွန်တော်ဒီပေါသိတ်လောက်ပြန်မျိုးယူမယ်။အဲ့လိုတာဂက်မိုးနဲ့ကျွန်တော်ပြန်ပြီးတော့လောက်မှာဖြစ်တယ်ပေါ့နော်။ရှုံးတဲ့လူ widetilde တွေပြောတာပေါ့နော်။โอเคပါအားလုံးပဲကျွန်တော်ရဲ့ချစ်ဘော်တို့ စကူရရချရတော့ဘာဘာဖုန်းနံပါတ်။โอเคပါအားလုံးပဲကျွန်တော်ချစ်ဖို့ကျွန်တော်တို့နှလာပါယစကူရရနေဒီမှာကျွန်တော်93ယနေဒီအထိကျွန်တော်ဒီမလိုက်တယ်။ဒါကျွန်တော်တို့တက်လာနေသုံးပက်မြောက်ပေါ့နော်။46ဆိုတဲ့စာတို့ပတ်ဒီနဲ့အားလုံးဆင်ပြေကောင်းပါませပေါ့နော်။โอเคပါကျွန်တော်အားပေးတဲ့ချစ်ဖို့တူတူချင်းကိုလည်းလီလီနေလီလီစစသာချစ်သူတင်ပါတယ်ပေါ့နော်။โอเคပါအားလုံးပဲခொလက်ပါခင်ဗျာ။